ထောင်ထောင်ကျင်းကျန်းခန့်နေရစေဖြစ်တဲ့96မျိုးဆက်ဘဂဒကြောင့်တော့ကောင်းဆောင်ကိုရီးအောင်နှမြောက်ရီကိုရည်စူးပြီးမျိုးဆက်အသီးသီးမှနိုင်ငံအကျဉ်းသားဟောင်းတွေဘဂဒကြောင့်သားလူငယ်တွေစုပေါင်းပြီးတင်ကန်းကျွမျိုးနဲ့တန်တုမာသုံးလမ်းရှိကိုရီးအောင်ရဲ့မိသားစုနေအိမ်ကိုတွားရောက်တွေ့ဆုံအားပေးခဲ့ပါတယ်။ကျန်းရှိနေတဲ့နိုင်ငံအကျဉ်းသားများအားလုံးနှမြောက်ရီအတွက်ကျွန်တော်တောင်းဆိုဆန္ဒပြုမှုတွေပေါ်ထုတ်တဲ့အနေနဲ့ကိုလိုကိုရီးအောင်အိမ်ကိုတည်ပြီးလာခဲ့တာဖြစ်တယ်။အကုန်လုံးနှမြောက်လာပါစေလို့ကျွန်တော်တို့ကဆုတောင်းနေတယ်။ဗမာနိုင်ငံလုံးဆိုင်ရာအကြောင်းကားများသမဂ္ဂအဖွဲ့ချုပ်ဘာဂါပါရဲ့ခေါင်းဆောင်တဦးဖြစ်သူကိုရီးအောင်နဲ့အခြားကြံရှိနေသေးတဲ့နိုင်ငံရေးအကျဉ်းသားတွေကိုလွှတ်ပေးဖို့အတွက်96 98မျိုးဆက်နိုင်ငံရေးအကျဉ်းသားဟောင်းတွေနဲ့ဘာဂါတာအဖွဲ့ဝင်အကြောင်းကားလူငယ်တွေစုပေါင်းပြီးအပတ်စဉ်တနင်္ဂနွေနေ့တိုင်းအခုလိုဆန္ဒထုတ်ပေါ်သွားမယ်လို့ဆိုပါတယ်ပါစတဲ့နိုင်ငံတွေတိုင်းဟိုကြံရှိနေတဲ့ဘလို့ရောက်နေတဲ့နိုင်ငံချင်းသားရဲ့အားလုံးအိတ်ကိုမလက်ကြနေပါဘူး။တနိုင်ရမြာကျွန်တော်တို့ဟိုဝိုင်းဝန်းဆန္ဒထုတ်ဖို့မှုတွေဒီကြံရှိနေတဲ့အတင်းတော်တွေကကျွန်တော်တို့ညီကိုရောအချင်းသားတွေနိုင်ငံချင်းသားကိုအားပေးစကားတွေပြောဖို့လက်မှတ်ရေးထိုးမှုတွေလည်းကျွန်တော်တို့လုပ်တာဖြစ်ပါအခုလိုလောက်တာဟာမြန်မာနိုင်ငံရဲ့အကျဉ်းထောင်တွေထဲမှာနိုင်ငံရေးအကျဉ်းသားတွေရှိနေသေးတယ်ဆိုတာကိုတကဘာလုံးသိသိချင်းလို့အခုလိုလောက်တာလို့လည်းဆိုပါတယ်။အကျဉ်းသားတွေနိုင်ငံရေးထောင်ထဲမှာရှိနေဆိုတာကိုတကဘာလုံးသိသိချင်းလို့ဒီလိုမျိုးတစ်ချက်တွေမှာအကျဉ်းသားလွတ်မြောက်ပြီးဒီကမ်ပိန်းကိုကျွန်တော်စပြီးလုပ်ဆောင်နေတာဖြစ်တဲ့ရှစ်ဆက်လည်းကျွန်တော်တို့ဟိုဖီလူရုဂျာမန်ဒီသတင်းစကားကိုပွားပွားဖို့အတွက်ဒီလန်မျိုးဆိုကျွန်တော်တို့ထားမှာ2022ခုနှစ်ဇန်နဝါရီလ23ရက်နေ့ကထုတ်ပြန်တဲ့လွန်ငင်းချမ်းသာခွင့်မှာကိုအေးအောင်လွန်မြောက်လာခြင်းမရှိတဲ့အပေါ်ဖခင်တယောက်ရဲ့ခံစားချက်ကိုလည်းကိုအေးအောင်ရဲ့ဖခင်ဖြစ်သူဦးတောင်းစိန်ကပြောပြခဲ့ပါဗျာ။ဖခင်တယောက်နေလဲအကုန်လုံးလိုလိုလွတ်လာပြီးတော့တယောက်တက်ကြံတော့မိဘတယောက်နေလဲခံစားရတာပါဗျာ။ဒါမှလည်းဒါဖြစ်စဉ်တစ်ခုလိုပဲဖြစ်သူဖြစ်ရမယ်နေသားရှိလို့ဖြစ်တယ်လို့ပဲယူဆပြီးစိတ်ကိုပြင်ရတာ။ခံစားမှုကတော့အပြည့်ခံစားလဲရတာ။ကိုအေးအောင်ဟာ1998ခုနှစ်မှာစစ်ထောက်လန်ကြီးရဲ့ဖမ်းဆီးခြင်းကိုခံရပြီးပထမဦးစွာထောင်နဲ့45နှစ်ကြာခံရကထောင်တွင်းမှာပဲ14နှစ်ထပ်မံတိုးမြှင့်ခံရတဲ့အတွက်စုစုပေါင်း1099နှစ်ကြာခံနေရတာလည်းဖြစ်ပါရခင်ဗျာ။